ရဲ့မဲတမရလူ6ယောက်ကိုဖြန့်ပေးပိုင်ခွင့်ရှိတယ်ဆိုတာတော့ဒါကတော့ဘလို့မှဘယ်လိုပြောမလဲဘယ်နိုင်ငံမှမကျင်သုံးတဲ့ရွေးကောက်ပွဲစနစ်ကြီးဖြစ်နေတယ်လုပ်ငန်းခွင်ပြဿနာတွေဖြစ်ပွားတဲ့အခါမှာလူသမားတွေရဲ့နစ်နာမှုတွေကိုဖြေရှင်းပေးဖို့အတွက်ခွန်သမားရဲ့လူသမားကိုယ်စားလှယ်အဖွဲ့ကိုရွေးချယ်ဖို့စီစဉ်နေကြတာဖြစ်ပါတယ်ဒီလိုခွန်သမားရဲ့ရွေးချယ်ဖွဲ့စည်းရမှာမြန်မာနိုင်ငံလူသမားသမဂ္ဂများအဖွဲ့ချုပ် CTUM က4ယောက်ပါဝင်မှာဖြစ်ပြီးမြန်မာနိုင်ငံစက်မှုလက်မှုနှင့်ဝန်ဆောင်မှုလုပ်ငန်းပေါင်းစုံလူသမားသမဂ္ဂများအဖွဲ့ချုပ် MICS ကတယောက်သာပါဝင်မှာဖြစ်တာကြောင့်မမျှတဘူးလို့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ကြပါတယ်သူတို့အနေနဲ့ခွန်သမားမှာ CTUM ကတယောက် MICS ကတယောက်နဲ့တခြားအလုပ်သမားအဖွဲ့တွေက3ယောက်ပါဝင်ဖို့ဆန္ဒရှိနေပြီးဒီပုံတိုင်းဆက်သွားမယ်ဆိုရင်တော့ကန့်ကွက်ဆန္ဒပြဖို့ရှိနေပါတယ်နောက်တစ်ခုကကျွန်တော်ပြောချင်တာအခုလိုမျိုးကော်မရှင်ရေးတဲ့အခါမှာတကယ်တမ်းဖြစ်တင်တာ CD1 ကတအုပ်ဖြစ်တင်တယ်အဖွဲ့ချုပ်က MICS ကကိုယ်စားလှယ်တအုပ်ဖြစ်တင်တယ်နောက်တခြားသောအဖွဲ့အစည်းတွေတက်လာတဲ့ကိုယ်စားလှယ်3ပါပြီးတော့ဒီကော်မရှင်9ဦးသာဖွဲ့စည်းနိုင်မယ်ဆိုလို့ရှိရင်ဒါတရားမျှတတဲ့ရွေးချယ်မှုကိုကျွန်တော်တို့ဖြစ်လိမ့်မယ်လို့ယုံကြည်ထားတယ်ပေါ့နော်ဒါအခုကော်မရှင်ဖွဲ့တဲ့အခါမှာသူတို့ CD1 က4ဦးနဲ့ MICS ကတအုပ်ဖြစ်နေတဲ့အခါမှာ4မဲ1မဲနဲ့ကျွန်တော်တို့အခုလိုချင်တဲ့ပုံစံမျိုးကိုလည်းသူတို့ကမပေးဘူးသူတို့လိုချင်တဲ့ဘက်ကိုပဲသူတို့ကဆွဲပြီးတော့ပြောတဲ့အခါမှာကျွန်တော်တို့ကရွေးချယ်လို့မရဘူးလေကျွန်တော်တို့တမန်တော်အောင်ရွေးချယ်လို့ရှိရင်ကျွန်တော်တမဲပဲပေးပိုင်ခွင့်ရှိတယ်လေအဲ့လိုမျိုးကျွန်တော်ကတင်ပြနေအောင်သူတို့ကလုံးဝလက်ခံမခံနိုင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကသူတို့နဲ့အတူတူရွေးချယ်တဲ့ဘက်ကိုကျွန်တော်ကတမိုင်းတွင်မခံနိုင်ဘူးဆိုပြီးတော့ကျွန်တော်တို့ MIC ရဲ့အပါအဝင်ကျွန်တော်တို့တခြားသောကွန်ရက်နဲ့အဖွဲ့အစည်းတွေကနေပြီးတော့ကျွန်တော်တို့တပိတ်မှောက်ပြီးတော့ကန့်ကွက်ပြီးတော့ကျွန်တော်တို့ထွက်လာခဲ့ကြတယ်လူသမားအဖွဲ့တွေဖြစ်တဲ့ MICS အနေနဲ့ CTUM ကိုယုံကြည်မရှိတဲ့အကြောင်းလည်းပြောခဲ့တဲ့အပြင်သူတို့နှစ်ဖွဲ့စလုံးကိုမယုံကြည်ကြသူတွေလည်းရှိနေတာကြောင့်ကိုယ်စားလှယ်တွေမျက်မျှတတပါဝင်ဖို့ပြောဆိုခဲ့တာဖြစ်ပါတယ်။လူရှင်လူသမားပြဿနာတွေမှာကြားဝင်ဖြေရှင်းပေးမယ်ခွန်သမားရေးအဖွဲ့လူသမားကိုယ်စားလှယ်တွေကိုလာမယ့်ဇူလိုင်12ရက်နေ့မှာရွေးချယ်သွားဖို့ရှိနေပါတယ်။အကျိုးဆက်ဆိုတာထက်ဒီလိုပေါ့ဗျာရှင်းပြောရင်ကျွန်တော်က CDUM ကိုကျွန်တော်အယုံကြည်မရှိလို့ကျွန်တော်တို့တက်တစ်ဖွဲ့တာပေါ့ဗျာတက် MICS ကျွန်တော်တို့တစ်ဖွဲ့တာပေါ့ဗျာထုံနည်း၎င်းပဲCDUM ကိုလည်းမယုံဘူး MICS ကိုလည်းမယုံဘူးဆိုတဲ့အဖွဲ့တွေလည်းရှိနေတာဟုတ်ဆိုတော့သူတို့ယုံကြည်ရပဲသူတို့ကိုယ်စားလှယ်ပါစေချင်တာပေါ့ဗျာပါစေချင်တော့သူဒီအဲ့ဒီမှာသူတို့ယုံကြည်ရပါမှလည်းသူတို့ဒီအမှုတက်သွားလို့ရှိရင်စိတ်ချလက်ချနဲ့သူတို့ရင်ဆိုင်လို့ရတာပေါ့အခုဟာကCDUM တခုတည်းပဲသူတို့ကိုယ်စားလှယ်ကြီးပဲဆိုရင်နောက်ပိုင်းဟိုဗာလဲဆုံးဖြတ်ချက်ကမှန်ကန်ဒီဖြစ်စေမှန်ကန်ဒီဆိုရင်တော့ပြဿနာမရှိဘူးဒါပေမဲ့မှားယွင်းခဲ့မယ်ဆိုရင်သူတူးတည်းပဲသူခံစားရမှာပေါ့ဗျာနော်သူတူးတည်းပဲဖြည့်ရှင်းရမှာပေါ့